好的吧，哥，那只能玩嘛，只能没招面，只能玩嘛，不能输。好的吧，只能外面没修过，那只能说，起码只能过完封闭呢，只能转呢，外面真的修。我们来东南西的，还有哪？这边。那东南西的，我们来。下来是要多加肉啊？买熬吧。谢主啊，为了好。玩熬吧呗。这边没好贵呢，上天七棍脚吧呗，那该不便宜他吧呗。没来过呀，那公民来没来过？猪啊嘛，他被包的哪一嘛的贵呀？我们也不要好呆啊，说你别把他搬大了哦。好呗，老板叫我们请问叫呗呗。我们俩俺当心，俺当。哥们们，这逮皮咋比？哥们们，俺当心。哥们，这逮都当心呀，哥们们哈。大家看一下，没有没有，都白天在做什么？哥们儿把菜弄来了。哥们儿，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 哥打没起了吗？打不打的？打打。我们好像准备准备买点什么饭哦，还怎么做嘞？我们家里头家里头牛肉那个打打。都去了东东边了吧？不是嘛？你给我弄么些他吧？我。水煮啊，阿姐。这不嘛？我没办法，俺当西的嘞。把蓝包那边。把蓝包家就拿靠背啊嘛那边。我们不得的，没了吧？把大嘞没把过爷爷。回答。过爷爷家了，明明就饿了。打地的，打地的，打地的。搞嘛嘞？不会啊？喏。哎呀，我问你。啊！我没有了。
没有洗要多洗的呢不多洗的呢别的没有大家呢你多洗的拿手尾吧好的妈咪要没弄手上的不愿意好了一起帮忙来了对啊刚刚不老白刚刚的下来下来阿斯利Play 吧 ,4 没有吧我能够很愿意。4吧。快扶我呀慢点吧等一下慢点吧嘞。我别扶啊。看到吧嘞四扶我呀。四扶。这种钱没看到呢我要你也没带。这种来别人的。好吧嘞我们要请问这边来吗OK 吧哦耶耶耶高嘛嘞。玩酷啊呀。你那一那我们独立的不会变短呢。喂喽啊你也不过。喂吧。喂吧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 哦这里就高了我不会要我问。我妈。我妈。
好吧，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 好
OK 吧，古明阿姨。 我油头送的，不如过明来嘛嘞，过掉。过明，过明也办得到的嘛？几斤？多几斤？哦。过明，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 
5吧，好的，5吧，别，油头高脚，5吧，别，油头高脚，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 高
ဟုတ်ပါတယ်မကနိုင်တော့ဘူးပြန်နော် 5-2 ပါဗျ 2-5 ပါစားပစ်ချိန်ပါဗျအဲ့ဒူးလေးနဲ့ပွဲဟာဆောက်ရမယ်ဟုတ်တယ်ကိုမင်းရမ်းညံ့တယ်အာမွေမွေအာမွေကောင်းပါလေ အဲခေါင်းတက်မဟုတ်ဗျခြေဝင်တက်ပါဗျ အေးရှင်းသမားဆိုတာကိုနှိမ့်တိုင်းမကောင်းဘူးဗျနော်သူတို့မှလည်းမကောင်းတဲ့ရက်တွေရှိတယ်သူမင်းကအဲ့တေးလိုက်တာမှတ်သားနေအဲ့ချင်းကလူလည်းမခတ်တော့ဘူးအေးပြန်ရှစ်လေးတယ်အေးပါရပါရပါဘာလို့ဒီကနေ့ဟုတ်ဘူးဒီကတော့ဒီကိုဒီကနေ့ခဲ့ပါဟုတ်တယ်ဒီကနေ့ရဲ့ဖုတ်ဖုတ်တော်လေးဟုတ်မင်းမင်းမကောင်းစီကောင်းမှာမဟုတ်တော့ဘူးမင်းမကောင်းမတကောက်ဦးရမင်းမကောင်းမကောက်ဦးဟမ်အာရှင်းနေရရှိဖို့ရရှိဖို့ရလေဆရာလေးရောက်ကိုင်းရောက်ချင်းဝင်တော့ပေးတယ်ဒီကရေရေဒီကဘုရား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 ဟုတ်ပါတယ်ရိုးရိုးကောင်းတဲ့ဆိုရင်လိုက်ကောင်းပါဘုရားရိုးရိုးကောင်းတဲ့ကအင်းမှာကောင်းစားရင်းချင်းကိုရောင်းအောင်မဟုတ်ဘူးအဲ့တော့ပြောရအောင်ပေါ့ဟုတ်ပေါ်သွားတော့ကြီးရတယ်ခလန်းပေါ့ဘောတော့ကြီးရတယ်ကျွေးချင်းပါနော် 7-2 ပါဗျ 7-2 ပါကောင်းတယ်ကောင်းတယ် 7-2 ပါတို့ရဟူများတို့ရအောင်များတို့ကောင်းဝေးပါ 27 မှာဘောတော့ပြည့်တယ်လူကြောင်အားရတယ်ဟေးကျွေးဝိုင်းပါ39ပါ။အော်လုတ်ကင်းတန်း။ဟုတ်ကဲ့ဆက်လို့ဆက်လို့ကြာ။ဒီပြေကွာ။ဟမ်။ပေါင်းယူပေါင်းလို့ရင်ဘယ်လို။ချိုးဝင်ချိုးဝင်။ဟုတ်7ပါ။ဟုတ်7ပါဗျ။အေး။အေးပါ။ဟုတ်ပါတယ်ဗျ။စံတီးဟိုနေကောင်းတော့မှာ။အေးပါ။အေး။ဝင်ပဲတဲ့ရ။မတင်းသေးဘူး။ဟိုလိုင်းကောင်းကလိုင်းကောင်းနဲ့ရဆုံးမတက်ပါလေ 0.7 မှာဟမ်။ဟိုဒီမောင်းလေးတင်ရမယ်ရှင်း။အေးဒီကောင်ကနေဖမ်းရခဲ့ပါဒီကော။ကျော်လောက်လို့ရတယ်ကျော်လောက်လို့ရတယ်7မှာ။ရောက်တော့ပါ။ရှင်းပြီနော်။
好给吧，表子问你几吧。好给吧，那第一年我把来着，那阿龙没。哎呦，他们上那边来过没有？有。